ไปถึงสักเอาเสร็จเนี่ยไอ้แจวอ่ะคือว่ามีหน้าอะไรแล้วก็ไม่รู้จะมาหรือเปล่าตะละเราบ่เนาะเนาะเสร็จแล้วกูก็တော့เอ้ตัวนี้บ่เนาะไอ้เทียตะหยอกกูตุ่ยว่ะเลยสอเฮาอึนเปียตัวได้เฮาอ่ะจ้ะเราลูกอึนลาล่ะสักมาแต่จ้ะไอ้โหลမျိုးไม่ลงสรว่าโหอะชิชิเนี่ยอายุเนี่ยนอกเลยเปียวโกอลุเตเป็ดเลยเปียวโฟสักคันตั้วบาตั้วจ้ะเลยไม่ลงฉินอูสรว่าบ่เนาะตีเลยだแม้ตั้วไปตะติไปไล่ตาบ่เนาะไอ้ไอ้ก็ไม่อยู่ตะติไปพี่เนี่ยบ่มาတော့สักมาละတော့บ่เนาะเฮาพวกก็แค่โจ๊ะไปไปว่ะแล้วนอกๆๆๆไปตัวก็ညင်းน่ะบ่เนาะโหไม่ห่ออูだแม้ဒီမှာဖုန်းနံပါတ်နဲ့သူ့ပို့ရဲ့စာရင်းနဲ့ကွက်တီးဖြစ်နေရောအဲသူကတော့ညင်နာမဲ့ခလေးလေးပါခလေးပဲလေးဆိုတော့ဘာမှမပြောတော့ဘူးပြောကိုဖန်နေရပဲလေဖြစ်တယ်အဲဘယ်လိုကြောင့်အဲ့လိုလိုက်လုပ်လဲတော့နားတော့မလဲပေါ့နော်ဒါမဲ့ကိုက AC ပါပဲဟုတ်တယ်အဲ personal phone ကြောင့်ဘယ်လိုလဲပေါက်ချရဲ့ဒီပါပါအဲ personal phone ကဘယ်လိုတည်လဲတော့မသိဘူးအဲ personal phone ကိုဆက်တယ်ပြီးတော့အဲ့နောက်ပိုင်းမှာကြောင့်ဒီ page ရဲ့ phone ကိုလည်းဆက်တယ်ပေါ့နော်အဲ့လိုနှစ်ခုအဲ personal phone ကိုဆက်ဆက်တာသူဆက်တာတော့ဟုတ်အဲ့ကြောင့်ဒီနေ့နေ့တွေပြောလာဘယ်လိုလဲနောက်ဆက်တာလဲဟုတ်အဲညင်းညင်းနန်းတော့မဟုတ်အဲမိတ်ကလေးကကြောက်အဲ့လိုဖုန်းကင်လို့ရှင်ချက်ချပြစ်တာပြောမနဲ့စိုးရီဆက်တာပေါ့တော့အဲ့လောက်ပေါ့ဟုတ်ဘယ်လိုလဲပြပါလို့ဆက်တာကျွန်တော်ရက်ကက်ချက်ဟုတ်တယ်အဲအစိုးဆုံးကတော့အခုအဲဟိုတိုင်းကကြောင်ညာရဲ့ကွင်းလေးမှာဆက်တာပေါ့နော်အဲ4 5 6လုံးနဲ့ဆက်တာဟုတ်တယ်ဟုတ်ပါဘူးအဖေရောဒီလိုနေတဲ့ကိုရီသတိထားဖို့ဆက်ပါသေးတယ်ခေးလည်းတော်တော်လေးတော့ဆိုးသွားပါဟုတ်တယ်အဟိုခဏခဏဆက်လို့ပေါ့နော်အဓိကစိတ်နှောက်ရှက်ဖြစ်တာအလုံးကဒီဖုန်းဆက်ဂရိတ်နဲ့အလုံးကိုင်ပြီးလုံနေရတဲ့ဟာဒီဟာကြီးမှဖုန်းတွေတောက်လျှောက်လာတယ်ကိုလည်းအာရုံနှောက်ရတယ်ပေါ့နော်အားကြောင့်ဖေးလည်းတိသွားတော့စိတ်ဆိုးတာပေါ့နော်သူ့ဟုတ်ဟုတ်ကဲ့ပါဒီကြားနည်းနည်းချီလာကြည့်ရအကျိုးဆက်တွေစပြီးခံစားရပြီးတော့ပြောပြတာအဲ့လိုမျိုးတော့မတွေးပါဘူးဒါဟိုမပြောမလဲအဲဘယ်လိုပြောရလဲသူတို့လည်းချစ်လို့ဆက်တာလားဘာလို့ဆက်တာလဲဒါမဲ့လည်းဟိုတစ်ခါနှစ်ခါထက်လာနဲ့ချီသွားတော့ဗောနော်အားကြောင့်မောပါဟုတ်ပါဘူးဆန်တွေကဒီစာဆိုတော့ဆန်တွေရောဟိုကဘယ်လိုပြောချင်တာနားလဲအောင်ဒါအလုပ်ကိစ္စနဲ့ဒီ personal နဲ့ဘယ်လိုရောခက်တယ်အဖန်ကြီးကနားလဲတယ်ဟိုကသူတို့နဲ့ဆိုလို့ရှိရင်ဒီ group chat ထဲမှာပဲပြောတာများတယ်အဲသူတို့ရာနားလဲပေးရအလုပ်ချိန်ဆိုလဲနားလဲပေးရဗောနော်အဲ့လိုဆိုးဆိုးရွာတစ်ခါမှမတွေ့ဘူးဟုတ်ဒီမှာဆိုတော့ချစ်ပြီးအားပေးလို့ပတ်သက်ပြီးဆက်ပါလို့ဟုတ်ကျေးဇူးတင်ပါတယ်ဆက်ပြီးတော့လည်းအားပေးပေးပါအောင်လို့ပြောနောက်ထပ်ကြော်ညာရေးပေါ့နော်အများကြီးထွက်ဖို့ရှိပါတယ်လို့ဟုတ်ကဲ့ကျေးဇူးပါကျေးဇူးပါဟုတ်